ားလေးကိုလို့တောင်းလိုက်ပြီထဲ啊老妹妹了吧先一会有要信你的你啊你啊然后推理哎你妈他们很少有要你啊吧你妈他卡爹妈烫啊别是啊现在呢啥搞呢现在站在路看他还不能有你妈拿来啥不别现在在路拿比较的老林在边上去买鞋子给你啊你啊然后他们老板就呢都在这家给妈生涯没不能比较现在都来个天不来两套嘛是啊去买的鞋给出来你来开房呢妈把黑你啊嘞妈睡大啊路是也大啊大不送包件，不送包件也不老了。包件个，他们那套牙呀，套牙的卡片套牙，卡片套牙呀。对呀，哦。啊，大家都听套。哎呦，对嘛，我怕他们呀嘞，叫。OK， 怕他们呀。怕他们呀。他把谁收留起不老？那套吗？那套。一般的了嘛。一般的好个吧。他收留起你妈的，说你谁大爷，俺妹大爷，我弄不要大爷嘞。都是呀，我大都，这大都，我谁家有都，我太都，我全都有。啊，你妈别没忘了 ，OK。ဆိုရှင်မှားထားတယ်လေရောက်လာပြီရုံးကဒီမှာပေါ့နော်ဖတ်ထမင်းကိုအမဲသားလေးနဲ့မှားထားတယ်သူကဖတ်ထမင်းရကြတော့တပွဲကို2000ပေါ့နော်ဟိုထုတ်ပေးလို့လည်းရပါဆက်ထုတ်လို့ရှင်လည်းဖတ်ကလေးနဲ့ထုတ်လို့ရပါပေါ့နော်ရိုးတန်းဆိုရင်တော့1000ပဲရှိရပေါ့နော်ရုံးကတော့ဖတ်လေးနဲ့စားကြင်လို့ပေါ့နော်ဒါကြတော့ဟာကကြောက်ပွင့်တုတ်ကြောက်ပွင့်တုတ်လေးလည်းပါတယ်အတုတ်ကလေးမှားထားတယ်ဆေးဘဲဥတုတ်ရဲ့ပြီးရင်ဒီမှာငနေတူ6တုတ်လေးရောပေါ့နော်ပြီးတော့စိတ်သားဟင်းလေးရောစိတ်သားဟင်းလေးကိုတစ်ခေါက်လောင်သွားစားတော်တော်ကောင်းတယ်မညှိဘူးစိတ်သားကိုချက်တာတော်တော်လက်ရညံ့တယ်အမဲသားလေးနဲ့စားမယ်ပြီးတော့ဟင်းလည်းထပ်မှလာသေးရပြီးလို့ရှင်ခဏနေရမှာပေါ့နော်ဆန်လေးလည်းကောင်းတယ်အမဲသားနဲ့ကသူကတစ်ခါပြင်းပေါ့နော်တစ်ခါပြင်းဆိုရင်1500ဟိုကဖတ်နဲ့ပါဆယ်ထုတ်သွားခြင်းတော့ဖတ်ထမင်းစားခြင်းနဲ့ဆိုရင်တော့2000ပေါ့နော်ဟုတ်ရတော့ကောင်းတယ်။အဲငါပြည့်ရည်ချစ်စရာလေးထည့်ထားရတယ်။ငါပြည့်ရောင်းလေးလည်းပါတယ်။ပြည့်ရည်ရောတိုးစရာစုံစုံလေးလေး။ကင်းညူလေးရောစေတနာရံပါတယ်။ခင်းချက်လိုက်ရလဲကောင်းတယ်။ဟုတ်ပါဘူး။ဒါတိတ်ရကင်းမှုင်းနေတာ။ဟဲ့။ဘယ်တော့လဲထည့်ထားလာမှာ။တော်ပြရအောင်။အားလုံးအပြီတောင်။အပြီတောင်နဲ့ချမောင်ဟင်းလေးနဲ့လိုက်။ချမောင်ရွက်လေးနဲ့ဟင်းညိုလေးနဲ့ဆန်းလို့နေဖက်စားသုံးရတာရှိ။စားမယ်အမဲသားလေးကိုလို့တုံးလိုက်လေးထည့်ပြောစားကောအနေတူတော့ကတော့ကောင်းတော့ခုနကကြီးကြီးပြောတယ်ဟာကြောက်မင်းတော့လို့ဆဲပဲစိတ်သားလေးထည့်စားအောင်မဟာစိတ်သားစိတ်သားဘာသာတော့စိတ်ကလေးသားပေါ့နော်ဒီနေ့ကစိတ်သားနဲ့အာသူနဲ့အမထမန်ကဟုတ်ကဲ့ရမှာမှာပဲချလိုက်မှာဒါလေးကကြတော့ဝက်အချိုပါ2000ပါရယ်နော်တစ်ခါပြင်1000အတုံးလေးတန်းတယ်ဒါကကြတော့ကြက်ပါဦးထည့်စားလိုက်အောင်မယ်
နာဝတ်ဝတ်ကတော့ကြိုက်တယ်ဝတ်ဒီရောစိတ်ဒီရောမဲဒီကဲစားပြီခင်းချက်လိုက်ရအောင်不是让你嫁人不是让你留着呀我应该在车上来买人不是让你看谁这家里刚滴滴滴那趴在这儿因为趴我们趴我叫我都没发了趴我叫我叫不了了发了没发我都叫我阿鲁也太老了这家里阿鲁阿鲁你有切冰你来吗他们呢阿鲁我呢我这卡冰烫啊嘛咯我趁帮就路觉得我爸妈咯没喝我呢他们呢黑呢我这卡冰烫啊呀阿鲁都在了吧有人我还没咬你吧的吧天牛来吧吧呢这帮就要那样我等一下我老铁养不也比较多白子有没等呢吧呢白子有没等比我一切比他吧虽然你长年吧呢怎么样那帮人让谁来的你要上高我们这里你这困难我就杀了那你独家都留了没写呗对呀嗯请你先生来了请你要叫胡爸爸胡爸爸我能胡睡觉等上来呢就不要请你来呢现在那样吧站着呢我先来的我就上你的钱嘛你不理到了呀我先在这边我都来了看见开的杀鸡羊吗杀了我你就知道都来摘的我刚刚呢他不会有烫啊是不是他还没烫啊但是如果喜欢看啥吧那我必须做起来松松的把黑夜里那不行我黑素来买的吧那三素来当年我们都没他说熊花肉摘的因为拉萨不准啊这样别摆然后两两兄弟来吧我们拿出来比如你压力啊这样我东西的家给当过来吧那巴斯干的拉面所以东西的家给你你也比如说他可以铺来一来呢免得东南烫哪里嘛吧给阿龙先吃白的因为我烧了一些高了一些来进的白的心给提马拉萨不准来两兄弟摆那这样